computer. Eh, how da? Okay, yeah, we know. Mm-mm. Okay. ဟုတ်ပြီအဲ့ဒါကျွန်တော်စပိမဆာတော့မယ်နော်အဲ့တော့ဒီနံပါတ်4မှာကျွန်တော်ရဲ့ဟိုခရိယတိုင်ဝမ်ကြီးရဲ့ဖျားရအလုပ်ကိုလှုပ်ဆောင်ခြင်းရဲ့ယတ္တိမှုကတော့ဘာလဲဆိုကျွန်တော်ရဲ့ဖြစ်တည်မှုကျွန်တော်ရဲ့လူကြီးချမ်းမှာတည်ရှိမှုဒီတပါးသူတအကျိုးဖြစ်ကိုဖျားရမယ်ကိုစိုးရုံနေပါစေတပါးသူတိုးတက်ရမယ်ကျွန်တော် the baptist ပြောသလို I must be decreased. Now, so you are me. He must increase to the piatic. You are not to a total. Yeah, man. Any kind of you said the cool body, no? Any law general. Yeah, be my mimic life application for him. General, what the time mimic down at your swing nation and don't the situation at your cabal. So, you know, your pity move angelic presence. Now, so I don't know, angelic presence. Look for it. Yeah, angelic presence. ကျွန်တော်လည်းနော်ပြရတယ်အေးပြရပါတယ်အန်ဂျယ်လစ်ပရက်ဇန့်ဆိုတာကဒီဟိုဘောသူတို့စင်တမမဟုတ်ရင်ရဟန္တာတပါးလို့တခြားမင်းတပါးလို့သိရှိချင်းလားအော်ဒေမိုနစ်ပရက်ဇန့်လို့ခေါ်တယ်တပါးသူကိုဒုက္ခပေးတဲ့ပုဂ္ဂိုလ်လားပေါ့ဒါပေမဲ့ခရစ်ယာန်ကြီးရဲ့ဒီနံပါတ်လေးမှာယက်တီမှုတပါးသူကိုဒုက္ခပေးဖို့မဟုတ်တပါးသူအကျိုးဖြစ်ဖို့အတွက်ယက်တီမှုဖြစ်တယ်အဲ့တော့ကျွန်တော်တို့ရေဘ
ပါစကားပဲကိုပြောတဲ့စကားကသူ့အတွက်အကျိုးရှိတယ်လားမရှိဘူးလားအော်သူ့ကိုထိခိုက်တော့လားနင်းနာတော့လားဒါတွေကကျွန်တော်တို့ mindset ဆိုတဲ့ แต่แม้ญาติเนี่ยผมมาตั้วได้ชิ้นดีตู้ด้วยอะอะอะญาติอโจผิดผู้ไม่รู้ตู้ตั้วชิ้นตู้ติชิ้นดีไอ้ปวยเพี้ยนๆพวกด้วยปั่นโพตู้ติเอาเพี้ยนเลยจนตริยะเนี่ยญาติโซได้กูอะญาติกุญอยู่เนาะปวยหามิชิฟรานซิสลาตรงว่าส่วนเนาะญาติเนี่ยผิดติหมู่ตู้เนี่ยติชิ้นแล้วมาหมดตู้เนี่ยมีมีถามาตาวันแท้สอนเนี่ยปกโกตู้นี่เนี่ยกระชิ้นพี่เนี่ยตะคู่ลงเนี่ยตลอดลาลงยะตั้วเลยยถาริโกซีลงงาลงยะตั้ว self-emptiness ပဲကချင်ပြည်နယ်မှာရှိတဲ့ဘာသာသူတွေအကုန်လုံးအကျိုးဖြစ်သွားတယ်သူတူတူတယောက်ပဲနော်သူတူတူရဲ့ယာထုပြမလားသူရဲ့ဖြစ်တည်မှုပေါ့သူရဲ့ဝင်ထမ်းဘဝပေါ့အဲ့တခုကြောင့်ကချင်ပြည်နယ်လူတွေတော်တော်များများကိုအဆင်ပြေသွားတယ်ဘုရင်မြင့်ကြီးလာတော့ကသူတို့လာဖြစ်သွားတယ်ယထာတွေအဆင်ပြေတယ်ခီးစင်းတွေသူစီမင်းမေးစီမံမေးတယ်အဲ့ဒါကျွန်တော်တို့ တူတယောက်ရဲ့ဖြစ်တည်မှုဒီတပါးသူတွေအများကြီးကျိုးဖြစ်ရမယ်။စားကလည်းဟင်းကိုအယတာပေးသလိုဒါမှမဟုတ်တစည်းကလည်းသူစိတ်ဝင်သွားတယ်အရာဝတ္ထုတစ်ခုစပြည့်ရည်လာဆန်းလာအဲ့ဒါကိုသူကအယတာပေးသွားသလိုဝိုင်းအဖြစ်ပြောင်းလဲပေးသလိုကျွန်တော်တို့ရဲ့ဖြစ်တည်မှုဒီ angelic presence or demonic presence လို့ခေါ်တယ်ကျွန်တော်အများအားဖြင့်ပြောတယ်ကျွန်တော်ရဲ့စကားအကျိုးကောင်းလားအကျိုးပြုကောင်းလားဒါပဲအဲ့ကိုကျွန်တော်တို့စဉ်းစားဖို့ သုံးသက်ဖို့အရေးကြီးပါလေနော်အဲ့ဒီတော့ဒီမှာကျွန်တော်တို့ကြည့်ရအောင်နော်ဆက်ပြီးမှဒီမှာ presence ကတော့ဒီမှာemphasize presence လို့ခေါ်တယ်ဖြစ်တည်မှုကိုသူအားဥစားပေးတယ်ဒီနံပါတ်လေးမှာကျွန်တော်ဒီနေ့ကျွန်တော်ဘယ်နာမဲ့တော့ဘာစကားပဲပြောပြောဘယ်လိုပဲနေထိုင်နေတာပြုမှုကစားတဲ့နေရာဖြစ်မယ်စားတဲ့နေရာမှာဖြစ်မယ်စကားပြောတဲ့နေရာဖြစ်မယ်ဒီနေ့ပဲကျွန်တော်ကိုဒီချင်းနှစ်ချင်း ဒီကဘောနော်ဒီကျွန်တော်တို့ချင်းနှစ်ချင်းဒီကဖိတ်စာပို့လိုက်တယ်ဘောနော်ကျွန်တော်ဖုန်းဆက်လည်းဖိတ်တယ်တို့တို့ဒီကရန်ကုန်မြို့ကိုရောက်တာ25နှစ်ပြည့်ပြီတဲ့ဒါမဲ့တနင်္ဂနွေနေ့မှာဆင်းတယ်မှာကျင်းပါမယ်တဲ့ကိုရောဘုရားလာပေးလို့ရမလားလို့ပြောတယ်နော်အဲ့တော့ကျွန်တော်လာနိုင်တော့လာမယ်လို့ဒီလာမဲ့တနင်္ဂနွေကျွန်တော်ပါမစန်းနေဘောနော်ယကြီးခါကြီးတဲ့ဖြစ်တယ်လို့ပြီးတော့အဲ့ဒီ
lo chano we ani su tong pe ni me lo mho le chan ne chan ne ye le ma la bi ma a pi ba me lo chano kati pe lai de so lo chin ne ya ga ta ke lo da tru ne ya ko chano twa phit khe di shi do bo le so ai ma ni chin kriyan ni ye 25 ne chu li ma chano twa pi ma brahmana twa pi ma yup pye sin pye dhamma mho yi no
Open expanding attitude towards other. The Baduri, Generoga, Shushu, where net, and Damo, Dinshurin, Saturn, Hobure, General Crean, ethic, Crean, a value lima. Crean, a conte car, a time horima, Generoga, Shosia Jamshi, General Crean, a time hori, General Crean, a chin salida comurigo. Expanded attitude, open. မြင်တာထင်တာအောင်မြင်တာထင်တာအောင်ကျွန်တော်နေရမပြောရအောင်အခုကျွန်တော်ဆိုရင်ကျွန်တော်ဖုန်းကြီးတစ်ပါးပါလေကျွန်တော်ကိုယ့်ကိုယ်ပဲဝင်ဖမ်းပါပေါ့ကျွန်တော်ဖုန်းကြီးတွေဆိုရင်ဘုရားဝတ်ပြုတဲ့အချိန်မှာတင်ရွက်တယ်ပေါ့နော်အပြင်သွားတဲ့အခါမှာမိုးဝဲပူပေါ့အဲ့ကကြတော့ဟိုအရေးခွင့်လွှာပြီးတော့သွားကြတာပေါ့လေဂျုံနဲ့ဒီမှာတင်ရွက်တယ်ဆိုတော့မှကျွန်တော်ဒီမိုတိုင်းကြီးဝတ်တယ်
Walk the priest. Movement in French. Engage in life of people as co-workers in mines and industry. Prison chaplain look for a bono. Tony ma, Tongali tema, Korean and Yaiwe, Drode, but do what Tachi be the chaplain shidela. Zemutana, Drukon Sapoda. Not a kuja alone, Makujan, Yanguma Jimison, Kanda Roma, Mia, say you, Yajiwe, and say you have a touchy like General Louis and Yaiwe, the child room of your name, General Louis and Yajiwe, General Badawi. A Drode, General Batavima, Lepatuadala. Tabakajaro. Say only.
เออมิมิกูก็เลยเปลี่ยนสิ้นซากจริงอ่ะบ่เลยอ๋อตะเกียกูไอ้โมเนียนี่กูอ่ะซะမျိုးနိုင်တလားကျွန်တော်ကတက်တလေရဲ့ဇလန်းမှာပေါ့လေ the อนุเตริจ้าแท้มาอนุเตริอ่ะนกูก็ไปแข่งอ่ะจွန်းนี่ไม่มาไม่มาสู้กูโกจွန်းတော့ปุ๊กอ่ะสอตรุมาไอ้มาภาษาตรุปาตัวได้สอตรุมาโหพยายามไม่ชี้โกยาดาริชี้เลยปิ๊ดโกริเมไม่เปลี่ยนอ่ะบ้าไม่เปลี่ยนละชี้เลยไอ้พุ่งจีอ่ะตรุโตต้อมเลยสู้ซะမျိုးไม่ไล่ดาไอ้หลูดิก้องซ้าพวกวินยิงแกตีนพวกดิก้องโหยัดติพวกด้วยสู้ไม่ต้อมไล่ดาตรุอนุโยคกูพี่มาตรุไอ้อนุโยคก็ไม่ตีต้อมดาสอดิโลโมสิทธิ์ตัดดิก็จ
ဒီနေ့တော့မှဘုရားရဲ့ဒီနေ့တော့မှဖာလာတော်ခေါင်းဆရာလေးဒီအာဟုတ်ပြီပြောပါဦးဖာလာတော်ခေါင်းဆရာခံပြီးတာဒနာကြီးကိုစခဲ့တဲ့ဘုန်းကြီးပေါ့သူကအဲ့မှာ14နှစ်ဇက်ကိုမြုပ်လိုက်တာအဲတော့ကသူကအဲ့မှာဘုန်းကြီးဝါဟိုသူကအဲ့လိုဖြစ်တည်မှုတကူသူကသင်္ကန်းကိုပူဇော်တာပေါ့နော်တွားလေးရမှာဘလောက်ဘွက်ထဲတွားတွားသူကသင်္ကန်းဝင်တယ်အဲဘယ်ဘီသူပူဇော်ခဲ့တယ်အဲ့မှာနာဂရီကသူ
Nala, I love you, Yashawai. No, ไอ้อะไรอ่ะตู้เจ้าดิโพยีเลี้ยบอะไรตัวเราตู้เชี่ยบอะไรไอ้มาบลูนี่ลุกขึ้นมาเลยเนาะไอ้สลีนเนี่ยลงไปอยู่น่ะแกไปแล้วว่าเราส่งเนาะลงว่าโยกะยะไปแล้วเฉยนี่ไม่ก้าวเนาะดิโทษเนี่ยมีจีน่าเปลี่ยนเอาล่ะอืมไอ้อะคูอะไรตู้เนี่ยผิดดิมุสลีนเนี่ยลงลงซะได้เวชินซะกระเดะหาอะคูတော့คันดีไดโอซิสออกขึ้นเนาะจริงๆเนาะอะล่ะเราเรามาปีมาเรามาตุยอะไรบ่นี่ ไอ้ลูรีเนาะกูยောက်เนี่ยกูพิษติหมู่กูอะลงว่ากูลงๆเลยๆอเปี้ยวเปียบไล่ตาเพรเซนซ์กูตัวดิชิหมู่เปียบไล่ตาไปไอเดนทิฟิเคชั่นตัวบดูเลสออกได้ตะงั้นไม่ชั่วเนี่ยลงว่าเปียบไล่ตาอะน่ะอะมาเลยไม่ชั่วกูได้ดิเลยตัวซ้นซ้าๆบาซ้นซ้าๆแล้วไปๆบดูเนี่ยตัวดิตะงั้นของตัวปูโซละเลยดาเว้ดาเว้ดาเชยพี่หมดเลยอืม เมื่อสุดแล้วเจสุตินเนาะไอ้อุมาเนาะเราฟาเดอร์ดองคองจับปูได้เลยนะชีกองชีบาเลยเนาะแล้วก็ดองคองสิมาตีอูไอ้ยองตะเคซุพงซุไปตีเลยจาวเยซุจาวเยซุอ๋อจาวเยซุดาเฮ้เลยใช่ป่ะพี่รอก็เราจับปูล่ะพี่รอตะนินตาริไปแค่มาเลยที่ HMV โยคะตัวนี้ด้วยเซนยกตัวได้ซิสเต็มมาต้าสุดาชีเลยสิงจูเซฟกันอืมจับปูล่ะพี่เนาะจับปูล่ะเนี่ยมันนี่ไอ้ลูกนี่โอ้ซ้องชอบเลย ဒီအတင်းကဟိုမလာတော့အဲ့ဒီလူတွေကိုပဲသူဥစားပေးမှာလုံးဝကိုစံမြုပ်ပလိုက်တာအဲ့လူနဲ့တူနေတယ်လက်ကူရမှာပဲလက်ကူမှာပဲအဲကူရမကူရတော့ထားပါတော့เนาะကျွန်တော်တို့ကကူရမကူရတာထဲပေါ့ကူဖို့ကြောက်တာမကြောက်တာထဲပေါ့เนาะအဲ့လူတွေကကောင်းစားဖို့အတွက်ဆိုတော့စံမြုပ်ခြင်းကို emptiness ตัวตัวซิสเตอร์ตัวบ้าสุดแล้วถ้าไล่တော့ဘောเนาะเอพะยาဘာညာတွေဟိုမှာအခုကျွန်တော်ဆိုတော့အဟိုကုန်တိခါရှိတဲ့လူရာထူးရှိတဲ့လူတွေပေါ့အဲ့ဒါဆိုကျွန်တော်တို့ဖုန်းကြီးကိုယ်ကိုယ်ပဲပြန်ပြောမယ်ကျွန်တော်ဆိုရင်အလောက်ထိစိတ်သက်ပြင်းပြပြီးမှလုံနိုင်တဲ့အစင်းတော့မရှိသေးဘူးဒါပေမဲ့ဒီ โอ้ที่ตัวพวกกูอัตตะกูผิดกูผิดอ่ะมั้ยဆိုတော့ယူချက်တွေအများကြီးပေါ့ရှိတယ်ပေါ့ပေးဆက်မှုတွေအများကြီးတွေ့ရတယ်အခုကျွန်တော်ဆိုလာပြောတဲ့ဖတ်တာတောင်ခေါင်းကျွန်တော်ကြားဘူးတယ်အဲ့ဒါတကယ်ကိုသူကဘယ်လောက်နေလဲဆိုတော့အဲ့ဒီမှာနာကယူရနာရခိုင်ပေါ့လူကြီးပေါ့နော်အဲနာရခိုင်ကလူကြီးကအဲသူ့အိမ်ကိုမြဲတမ်းသွားလဲပြီးတော့မှဆူတောင်းပေးတာတော့သူက นั่นเจ้าบ่อะไรမျိုးหาနေသူ့သမီးလေးကိုအဲဖာတော့ခေါင်ကြီးညိုလုံးလုံးဆိုပြီးတော့ထည့်ပေးလိုက်တယ်အခုစစ်စာဖြစ်နေဘယ်လိုမိသားစုအားလုံးသူကအဲဟိုဟာအဲ့ဒီသူ့သမီးအငယ်ဆုံးသမီးလေးက sister Saint Francis Xavier sister
အဲဝိရှောကျော်ဆိုရတဲ့ပါတယ်ဒါသူတမီးကိုလည်းအိမ်ဖားတော့ခောက်သူလေးစားလုံးလို့ပေါ့နော်အဲသူတမီးကိုပေးလိုက်တယ်ပေါ့အဲပေးလိုက်တယ်ဆိုတာဆက်ဆက်ဖြစ်ဖို့ခွင့်ပြုလိုက်တယ်ပေါ့ကက်တလစ်ဆက်ဆက်ဖြစ်သွားတယ်အဲ့ဒါပြန်ပြီးမှမြင်အောင်ရှင်းနေတော့အဲ့ဒီဟိုဒီဥမာသိပြီးမှတန်ဖို့ရှိနေနော်ဒီမှာဟိုအာဒီမှာပေါင်းနေပုံကိုတွေတေချာလေးစဉ်းစားစေချင်တယ်ဘာဖြစ်လို့လဲ
Mijina, Pungi, Alonga, Tulu, Pimes, Blaudom. Mijina, Pure, Mijina, Dona, Machida, Pungi, Magau, the Dirachin, a Gonga, Elo Pimes, you know. Do not tell me my Chegi, Mijina, Machida, Bada Windanga, Namamo, Mijina, Machida, Big Ganga, will be clean. ပေါင်းဆောင်ကဒီလိုမျိုးစိတ်ထားနဲ့ကျွန်တော်လုံးမယ်ဆိုရင်ဘယ်လောက်တော့မှဟိုအလင်းတွေဟိုတောက်ပနေမလဲပေါ့နော်အကျိုးတွေအတီးတွေဘယ်လောက်တော့မှဖြစ်နေမလဲဆိုတာကျွန်တော်စဉ်းစားလို့ကောင်းတဲ့အချက်ဖြစ်တယ်နော်ဟုတ်ပါတယ်အဲ့ဒါဒီစိတ်နဲ့ကျွန်တော်မွေးရမယ်နော်ဟုတ်တယ်ထဲမှာစစ်စစ်၆ပါးဘုန်းကြီးနှစ်ပါးဖြစ်ခဲ့တာအင်းအားလုံးစစ်စစ်၆ပါးဘုန်းကြီးနှစ်ပါးအင်း
ဟုတ်တယ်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 ဟုတ
အတန်းထဲမှာမျက်စိုးနဲ့ကျွန်တော်ပဲရှိရတယ်နဲကျွန်တော်8တော်နေတာမသိတကယ်တော့ကျွန်တော်တို့လည်းအဲ့ဒီဟာဟိုဒီနေ့သွားတဲ့အခါမှာတကယ်ဟိုအဲ့ဖုံးဖုံးနဲ့စကားပြောတာဗောနော်နိုင်ခွဲ့ကျော်45မိနစ်လောက်ပြောပြရတယ်ကိုကိုတိုင်လည်းအဲ့လိုဟိုဗောနော်ဖြစ်တည်မှုဟိုဒီဟာတင်တန်းတဲ့အတွက်ကိုကိုတိုင်လည်းအဲ့လိုဖြစ်တည်မှုဟိုအတိုင်းဗောနော်ကိုကိုတိုင်လည်းအဲ့လိုမြုပ်နှံခြင်းစိတ်ဗောနော်ဘုရားသခင်အစီမှာကိုဘွားတစ်ခုလုံးဆက်ကပြီးတော့မြုပ်နှံခြင်းနဲ့စိတ်တွေတော့ဖြစ်တယ်အဲစစစဟိုအဘဟိုအာပြန်ပြီးမှရှင်ပေးပဲရှင်ရှင်ပြီးမှပြောပြမယ်เนาะ further down ခေါင်းတို့ပြီးတော့ကျန်တဲ့ဖုံးကြီးဒီလားရှင်နေဆိုမနည်းရကျွန်တော်တို့ဒီဘောကူပေါ်မိတယ်လို့ပေါ့သစ္စာသုံးပါးတွေခံပြီးတော့အာတကယ်ကိုပေးဆက်မယ်လို့တနေ့ထံချထားတဲ့ပုံကိုဖြစ်တယ်ပေါ့လေဆိုတော့သူတို့ကလည်းလုံးဝပို့ပြီးမှပေးဆက်နိုင်တယ်ပေါ့ဒါပေမဲ့အခုနောက်လို့အိမ်ထောင်တဲ့တယောက်အနေနဲ့လည်းကောင်းဒါမှမဟုတ်ဟိုလူပြူလူလွတ်တယောက်အနေနဲ့ဘာတာမန်ရဘာသာသူတယောက်အနေနဲ့လည်းသူတို့လည်းမပေးဆက်နိုင်ရင်တော့မှအချင်းအကန့်အသတ်ရှင်းရှိအောင်ရှင်းမှာပေါ့ဒလတာပေးစင်တာဖြစ်မယ်ဒါမှမဟုတ်အကြောင်းအရာပေါ့လေ occasionally လို့ခေါ်တာပေါ့အာဖြစ်တည်မှုပေါ်မှာမူတည်ပြီးမှဟိုပေးစင်တယ်လို့များရှိတယ်ကျွန်တော်ကြည့်မယ်ဆိုရင်အခုကျွန်တော်အာတခုလူမှုကေဆေးရဲ့အဲအပိုင်းမှာတခုတာဝန်ယူနေရတာပေါ့လေအဲယူတဲ့ခါမှာကျွန်တော်ကူညီတဲ့လူတွေအများကြီးပဲကျွန်တော်ဒီကနေလှုပ်လှုပ်နေတာသူတို့လှုပ်တဲ့ပုံစံတွေဟိုးတိုးတောင်းတဲ့နေရာမှာလှုပ်နေရကျွန်တော်တို့ရဲ့ဟိုစပီးချောင်းဒီဒါမှမဟုတ်ရင် CDF ဒီ PDF ဒီအဲ့လိုမျိုးအများကြီးရှိတယ်ဆိုတော့သူတို့လည်းအဲ့လိုပဲဒီဖြစ်ဖြစ်နေတဲ့ events ပေါ့နော်အခုမြန်မာမှာဖြစ်ဖြစ်နေတဲ့အကြောင်းအရာပေါ်မှာမူတည်ပြီးမှခဏကတအဲခဏတာပေါ့လေသူတို့မှအဲ့လိုမစက်မြုပ်တယ်သူတို့ပေးဆက်တယ်ကူညီပေးတယ်လှုပ်ပေးတယ်ကျွန်တော်ရှင်းပြပါတယ်တကယ်ကိုဒီမိသားစုတွေအနောက်ဘက်တွေမရှိတော့ဘဲနဲ့ခဲကြီးဆရာတာသမီးတွေရဲ့အရေးတွေစဉ်းစားကြမိသားစုတွေစဉ်းစားကြမလို့ဘဲနဲ့ပေးဆက်တဲ့ဒီမှာသူတို့ဇင်းတော့ကျွန်တော်တို့ခေါ်တယ်ဘုန်းကြီးရဟန်းတိလာရှင်တွေရှိတယ်လို့တစ်ဖက်ကကြတော့လေမိသားစုတွေရှိရတာနဲ့ဟိုဘုန်းကြီးတွေတော့ပဲပေးဆက်လို့ရမှာနေဒါပေမဲ့တစ်ဖက်ကကြတော့ပေးဆက်လို့ရတဲ့အတိုင်းတာရှိတယ်ပေါ့လေအခိုက်အတန့်ခုနကကျွန်တော်ဥပမာပေးသလိုအများဆုံးလဲဆိုရင်တော့တကယ်လေးစားဖို့ကောင်းတယ်နော်သူ့မှာဟိုမိသားစုရှိတယ်ဒါပေမဲ့သူအဲ့ဒီပူရင်မကြည့်လာတော့ဆိုရင်တော့အဲ့ဒီအခိုက်အတန့်ပေါ့လေအဖြစ်ဖြစ် occasionally မှာသူအများကြီးပေးဆက်တယ်မိသားစုကတော့မှလက်ချစ်ချင်မှလက်ချစ်ပြီးအိမ်မှာတော့ထမင်းစားလာတော့မသိဘူးနော်အဟုတ်ဆက်တယ်ဒီဆက်တယ်ယုံကိစားရင်းနဲ့လုံးပြီးမှအဲ့ဒီကိစ္စပြီးတယ်အဲ့ဒီကိစ္စပြီးတော့တဲ့ခါကျသူမိသားစုပြန်လှည့်လို့ရတယ်ဒါပေမဲ့အဲ့ဒီအခိုက်အတန့်တွေမှာဆိုသူအခုလောက်အခုဒီလိုမျိုးပေါ့နော် Hello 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 ဘညောဘာကြမကြောက်လားညနေသူတခြားကိစ္စပြောနေတယ်အဲ့ဒါထားမတော့အဲ့တော့ကျွန်တော်တို့အဲ့ဒီမျိုးကျွန်တော်တို့ဟိုအခိုက်အတန့်အချိန်တိုးရေတိုးရေရှည်ပေါ့လေအဲ့တော့ဟိုမျက်စိုးလဲပေးဆက်ခြင်းလဲဆိုတော့စိတ်တွေပေါ်လဲဆိုတော့ဂျက်
เจซุติเนี่ยแต่แม้โหอฉิงยะได้อฉิงเนี่ยยะได้อคุณเยบอมมาอะกองซุปี้เสร็จนี่ปูก็ปูมาอี้ฉิเลยบ่เลยเนาะครับๆๆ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 
me jar on jar. Jar, do you have a cobble jar? Egwa. Generally, the temperature. Hello. Loha, loha, aloha. Hello, jar, good old jar. Egwa. Jar, a little on what? The charity of a bureau of who's grow. Not how anybody could. Eva, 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 no. เออเนี่ยคุณซื้อนี่ไปว่าอะไรล่ะมึงเฮ้ยนี่คุณซื้อนี่ไปว่าโอ้จนเราเปล่าจนเราน้าเราเนี่ยเปล่าไม่เปล่าว่าโอ้น้าทำอะไรน้าทำอะไรเออเดี๋ยวน้าทำอะไรจิ้งจุ่นเนี่ยพี่เราก็น้าทำอะไรอ่ะพี่มากูบอกลูกน้าเลยจะเลยมาพี่ซื้อเสียมีเสียชีเดนจนเราเชิญไปว่าอะไรกันเนี่ยเอ๊ะ ก็มีถูกมั้ยมีนะจนเรานัมเบอร์5กูเสร็จตัวมั้ยปีเนาะอาชีพมั้ยจนเราอาชีพไปเลยเนาะน้ามาเสียมาหมดนี่ก็มาตายเลยเนาะเพราะจะโจตัวติญชินอ่ะติญเปล่าชินเปล่าไปมาไม่คุ้นไปไม่รู้หรอกไม่พอเนาะโอเคนัมเบอร์5นัมเบอร์5กูหนูจี้ได้คาจ้ะ mission in the concrete realities of life โหลจนเราบอกแค่ ไอ้รอดีอันเนี่ยปัดตัดปีมาเมียมาว่าโฟนเนี่ยมาเมียมาจ้างสาวชื่อเด็กปกติอุลาพับไปเลยยามหลังเดี๋ยวจะเช็คแล้วลูกค้าขันจีเล่เงี้ยเสร็จชอบกันเงี้ยเสร็จจ้างสาวชื่อลูกอังกฤษโหลจนนั่นเองชอบมาจนเมียมาเลยจนนัดเอาเนี่ยนั่นเลยแล้วเดี๋ยวเราเนี่ยโวลุมที่สิบวันเนาะเนี่ยสนาชื่อลูกพับไปมาละจ้างสาวชื่อปกติ ဒီမှာရေးထားတဲ့အခန်းကြီး၄ကလေးဆက်ချောင်း၂၁ဆက်ချောင်း၂၁တရားပြီပြပြလေးနေပါလေသူကကြားလာတဲ့ကိုကောင်းတယ်ဝင်သွားထို့နောက်ကိုတော်ဒီမိမိကြီးပြီးခဲ့သောနာဇရက်မြို့သို့ကြွလာတော်မူသောအခါမိမိထုံးစံအတိုင်းဥပုပ်နှင့် ဥပုပ်နှင့်တရားစီရထဲသို့ဝင်တော်မူ၏ကိုတော်သည်ကျမ်းစာဖတ်ရှုခြင်းကထတော်မူလျေသူတို့သည်ကိုတော်အားပရောဖက်ဣဇာရယအကျမ်းကိုပေးကြ၏ကိုတော်သည်ကျမ်းစာလေးကိုခွင့်လျင်တွေ့တော်မူသောကျမ်းချက်မူကားထာဝရဖျားသခင်၏ဝိညာဉ်တော်သည်ငါအပေါ်၌ရှိတော်မူ၏အကြောင်းမူကားဆေးရသားတို့အား ဝမ်းမြောက်စရာတည်ငောင်းကိုဟောပြောစေခြင်းကကိုတော်သည်ငါကိုစီဖြင့်လိမ့်ကျန်တော်မူပြီးချုပ်နောက်ခံရသောသူတို့အားလွဉ်ငင်းချမ်းလွဉ်ငင်းလွဉ်ငင်းခြင်းကိုကျင်ညာရနှင့်မျက်စိမမြင်သောသူတို့အားမျက်စိအလင်းကိုပေးရ၎င်းဖိနှိပ်ခံရသောသူတို့အားကယ်တင်စေခြင်းက၎င်း ထာဝရဖျားသခင်သည်ကျေးဇူးတော်မင်္ဂလာနှစ်ကိုကျင်ညာရန်၎င်းကိုတော်သည်ငါ့ကိုစေတတော်မူ၏ခုသောကျမ်းပိုက်ကိုဖတ်တော်မူ၏ထို့နောက်ယေရှုသည်ကျမ်းစာလေးကိုကျမ်းစာကိုလိပ်ပြီးလျင်ယင်းကိုတရားစီရမှုအားပြန်ပေး၍ထိုင်တော်မူ၍တရားစီရ၌ရှိသောသူအပေါင်းတို့သည်လည်းကိုတော်ကိုစိတ်စိတ်ကြည်နေကြ၏ concrete realities of life လို့ပြောတဲ့အခါမှာဘဝဒီမှာဖြစ်ဖြစ်မှုတွေအများကြီးရှိတယ်။ဝန်နဲ့ဝန်တာရှိမယ်ဆင်းရဲချမ်းသာရှိမယ် ပြေဟိုဒုက္ခရောက်လူနဲ့တာတာရန်ရန်နေတဲ့ပုံစံရှိမယ်ဘဝလည်းမတူကြဘူးပေါ့လေဒါပေမဲ့အဲ့ဒီထဲမှာတကယ်ကိုအနှစ်ဟိုတကယ်ကိုအရေးကြီးတဲ့
Brain good news to the poor. Theology of liberation, so that you let me see the map, Pinya, the map, Tinju, so that she and I put you. So, look at Baloney, Vetchon, Chona, Baloney, Vessians, Baloney, Vemika, Mika, Baloney, Vepini, Kaya, Kaya. Any good, let me have also a general Korean, the Tawin, what they are, so that go. Namangama, Pure. So, look at concrete life. General Ludaki, the Kama, D, Akuna, General Pure, Sienge, and Belukinjabu. Emphasis. Economic liberation theology. American, yeah,
solidarity, accompaniment, and revolution. Okay, liberation, ဒီမှာအတင်းကျိုးနမောလွတ်မြောက်စေတဲ့ပေါ်လစီဒါမှမဟုတ်လွတ်မြောက်စေတဲ့နည်းပြဟာလို့ကျွန်တော်ပြောတဲ့ခါကျတော့ဒီဟာနဲ့ပတ်သက်ပြီးမှကျွန်တော်ကတ်တလီအတင်းတော်ထဲမှာဖုန်ကြီးတော်တော်များများဆရာတော်တော်တော်များများလမ်းလွှဲခဲ့ကြတယ်အတင်းတော်လည်းဂတိပဲတတိပေးတယ်ခေါ်ဆုံးပါတယ်အများကြီးပဲ liberation theology ကျွန်တော်ပြသပြီးမှာဒီဟာကလူတင်အမေရိကမှာတော်တော်လေးကိုရိုက်ခတ်သွားတယ်ဗောလေဆိုတော့သူတို့ခံရချက်ကပါလဲဆိုတော့သူတို့ဘာသာသူတွေသူတို့နယ်ခံတွေသူတို့လူမျိုးတွေကတလောက်စင်းရနေတာဖိနှိပ်ခံနေရတာကျွန်ပြုတ်ခံနေရတာသူတို့လွတ်မြောက်မှအစဉ်ပြေမဲ့ဆိုမှသူတို့ဘဝတွေကိုလွတ်မြောက်ဖို့အတွက်သူတို့သွားတယ်အခုကျွန်တော်မြန်မာပြည်မှာကျွန်တော်ကြည့်အောင်လက်တလုံးမှာကျွန်တော်ပြီးခဲ့တဲ့ဒီနေ့ကြော်လ
ဘာသာရေးသမားတွေရောနိုင်ငံရေးသမားစီးပွားတော့အကုန်လုံးကိုယ်တော်လူကြီးလူငယ်အကုန်လုံးအထီးအမှတ်အဲ့ဒီလိုအဲ့ဒီလူမျိုးချင်းကိုကျွန်တော်တို့ကအတေးချာအဆုံးတိကျွန်တော်တွေးကြည့်တဲ့ခါကျတော့ဟောဒီနေရာတွေလူမျိုးဖို့ပဲလားတဲ့ခါကျတော့ကျွန်တော်ခရစ်ယာန် shoot ออกกันนี่อะตีนโนชูออกกันนี่จี้ได้ครั้งจ้ะเนาะโนบ่ฮู้ได้บ่ขณะนี้นี่โอ้มีสารมาซ้อเนี่ยดีพี่นี่หมู่อซวยพี่นี่หมู่อซวยชุบหนองหมู่ดีซีเอหมู่ก็เลยลุ่ยเหมี่ยวพุสรว่าถ้าโลกะเนี่ยตบาวะนี่อ่ะหุ้ดแมเนี่ยทอกขันเนี่ยลุบว่ะแต่แม้ดีแท้ปู่อี้จี้อย่าก็บาเลยสรจรุหลู่ตาฤาเนี่ยสาดันเนี่ยชุบหนองหมู่ ဝင်ရင်လွတ်မြောက်ဖို့ကရေးကြီးတယ်ဆိုတော့ပြောပြတာအဲ့တင်တော့ထောက်ပြတယ်ဒါကကြတော့ကျွန်တော်တို့တော့ဘုန်းကြီးတွေတော့စစ်စစ်လေးကျွန်တော်လူသားတွေပဲခန်းစားတယ်ငယ်ငယ်မကောက်ဝင်ကချင်းတယ်တနက်ကင်ချင်းတယ်ပါညာအားကြီးပဲဝေးချင်းချင်းတယ်ဒါပေမဲ့မဟုတ်သေးဘူးဟုတ်တော့ဟုတ်တယ်မဟုတ်သေးဘူးပေါ့နော်ဘာမှဆောင်းလို့ပြောမယ်ဆိုရင် ကျွန်တော်တို့ကအဲ့ဒါတည်းဥစားပေးရမယ့်အရာရှိတယ်လူသားရဲ့လွတ်မြောက်ဖို့ဆိုတော့နိုင်ငံရေးနဲ့ပတ်သက်တယ်သူတို့လုပ်မယ်ကျွန်တော်လည်းဝင်ပါမယ်ရတယ်အဆင်မရှိဘူးဒါပေမဲ့ဒီထက်ကျွန်တော်ဘာသာရေးတွေကခရစ်ယာန်ရဲ့သဘောတရားအရဆိုရင်အဲ့ဒီကျွန်တော်ထိတွေ့မဲ့ဒီလူပုဂ္ဂိုလ်ကျွန်တော်မြင်နေရတဲ့လူပုဂ္ဂိုလ်တွေရဲ့ဝိညာဉ်လွတ်မြောက်ဖို့ကရေးကြီးတယ် liberation theology ဝိညာဉ်လွတ်မြောက်ဖို့ကရေးကြီးတယ်ပို့ပြီးမှရေးကြီးတယ်ပြောတော့နော်တစ်ခုစလုံးရေးကြီးတယ်ဒါပေမဲ့ပို့ရေးကြီးတယ်လို့ပြောချင်တယ် စီးပွားရေးလွတ်မြောက်မှုစီးရင်ချင်းလွတ်မြောက်မှုချုံအောင်ချင်းလွတ်မြောက်မှုလွတ်မြောက်မှုအကုန်လုံးကိုရေးကြည့်တယ်ဒါပေမဲ့ပိုရေးကြည့်တာကဝိညာဉ်လွတ်မြောက်မှုကပိုရေးကြည့်တယ်ဆိုတော့ကျွန်တော်တွေ့ရမယ်အဲ့ဒါမှာစကလုံးသုံးလုံးရှိပါတယ်ဆိုဒီလာရတီကမ်ပနီမန့်အန်ရီဗော်လူရှင်းဒါကိုကျွန်တော်ကြည့်အောင်အဲ့ဒီတော့အဲ့ဒီလိုဟိုလွတ်မြောက်ဖို့အတွက်ဆိုသူတို့နဲ့ဆိုဒီလာရတီ
ตัวนี้น่ะคันไม่ไล่เด้ตัวอันนี้น่ะคันเสียไปแล้วหลุดตาฤทธิ์เนี่ยโซลิดาริตี้ติดลงนี่ผิดหมดด้วยหลุดตาโหลเว้ยกูหลุบงสังคมนี่ไม่ไล่ด่ามาว่ากูเปล่าสั่นไม่ใช่หรอกล่ะโซลิดาริตี้เว้ยนอกตะคู่อคัมพานิเมนต์อคัมพานิเมนต์หลุเปล่าได้ขาจ้ะรอจรเราก็หลุเตี่ยวกูก้าวซ้าสิจินเนี่ยส่วนน่ะ ตัวเนี่ยอภอผุบไปอ่ะคิงคิดตัวก็อภอผุบไปแค่แล้วเราดูได้เลยเนาะตะแกอภิเษกกูจ้าปูแล้วปอนดิที่เราเนี่ยมาปีมาเว้ยพุ่งจิตะบ้าก็ไอ้ตอขอนยีช้าเนี่ยเนี่ยวะเนาะตั้วไปตั้วปิ๊ดเลยตะนาตั้วปิ๊ดเลยขาจ้ะแล้วซีจุชินนี่ปีแค่แล้วบ่ปีแล้วตัวก็เป็นแม้นแล้วเปลี่ยนลาเลยบ่เป็นเปลี่ยนมากกว่าเปลี่ยนลา เออนอกตะทีตัวเปลี่ยนตัวได้ขาจะตัวซีจุชินไปแค่ตัวเนี่ยบาดาดูเนี่ยบาผิดตัวเลยสรุปอ๋อนักษาฤทธิ์ผิดละโบราฤทธิ์ผิดละแล้วก็ชาติงแกนี่ဝင်ตัวเลยทีมาลิหาตัวได้อัจฉะก็ว่าซะคอมพานีเมนต์อภอผุชิไม่ใช่จะไปเปลี่ยนตัวมั้ยจะตําบอลูบ่เลยเนาะตําบอลูตําบอลจังหาเนี่ยตําบอลูก็ตัวอเมนตัวเนาะอคัมพานีเมนต์หลุเปล่าได้คําตัวอภอผุเลยเนาะสายี้เลย
ตัวมันตั้วไหนนะครับตั้วไหนน่ะดุติยาจิตัตติยาจิตัวตั้วไหนแล้วจังมันไม่ได้ละคาจะตัวซ่าเนี่ยซ้อมมาเลยติแกลุตาไอ้นี่ตรงก็โฟนนี่อินเทอร์เน็ตนี่สิไม่เล่าความหมดกูจะรู้ดีมั้ยเนาะจะรู้กูแค่มาไอ้เหี้ยของกองเนี่ยดูคนตั้วซ่าไม่รู้หรอกเนาะโฟนนี่เนี่ยเสร็จไปมั้ยฮัลโหลกูอุ้มมากว่ากูเมียสุเลยอีกูจะรู้ตั้วแค่เลยไอ้ไอ้เมียสุเลยเนี่ยนี่ตากูตั้วแค่เลยพี่แล้วก็ ကျွန်တော်ကြောင့်တခုခုကိုကျွန်တော်တို့ဟိုအပြောင်းလဲတခုခုလုပ်ခဲ့တယ်တိုးတက်မှုတခုခုလုပ်ခဲ့တယ်အဲ့ဒါကိုကျွန်တော်ဖိုလိုအပ်လုပ်ခေါ်တယ်ကမ္ပဏီမင်္ဂလာဖိုလိုအပ် NGO တမ်းရအောင်ဆိုတော့အစင်ပြေတမ်းပြေဘူးလားပြန်ပြီးမနေကြည့်ရတာခုချိန်မှာဆိုအင်တာနက်နဲ့ဖြစ်ဖြစ်ဖုန်းနဲ့ဖြစ်ဖြစ်အစင်ပြေတာအဲ့အစင်ပြေဦးစက်ဒေါ်လာရင်းအဲ့တော့တခင်ခက်တော်ရဲ့ဘဝမှာဒေါ်လာရင်တခင်ခက်တော်ဒေါ်လာရင်းတမိုင်းတော့တခင်ဒေါ်လာရင်းတမိုင်းလောကကြီးကပစ္စည်းနေတဲ့ရွှေရွှေနေတဲ့အဲ့ဒါကိုသူလူဖြစ်ယူမှာဒေါ်လာတာသူအတန်းမှာရှိတဲ့ဖာရီဇီယုတ
Tame. General liberation of your karma. Hey, Dolahama, don't answer the Nimus on that. Nimu on Musum Shigan Shima. At the next time, Muma Dona, not the new war. Piro got talking about Nunia, Indigenous, I could assume I don't know the dialogue. Sooning in him with Dona, I mean, I see it. You know, the next time, Madonna, I'm a whole woo. The Roga, Pilchina, I got General, that one, my pipini, let him. The city of Oshiba, say, I saw one a year. But do talk on my move him without boot. อี้จิได้คริยะนี่นะดีนมังงามาตัวได้ไขมิชั่นเนาะตัวมุขะเนี่ยตอดได้ตัวโดนให้มาทอดป่ะมาเว้ยเปาะป่ะมาเว้ยมุขะเนี่ยมาตอดปุ๊ดบาเพิ่นแหละดีแท้ก้าวเนี่ยอุติเฉ็ดดีแท้ก้าวเนี่ยบัวไอ้อดิษฐ์ไปนี่ก็พุ่งซ้ําปุ๊ดเลยสุจรุก็อยู่ยืนนี่ได้อย่าปิสีนี่ได้อย่าเลยจรุก็ทอดป่ะมาโดนให้มาเว้ยอะกูจรุเมียนมาปีมาตะนังงานตรงกะดาบาได้ไม่ป่าวเนาะนังงานอีติ โอ้โจมูรีก็ยันเนี่ยเลเวลหมดนี่ก็ไม่เข้าบู้สุดาตีโลตะแหน่งก็ไม่ดอลลาร์นี่ล่ะนะเรโวลูชั่นน่ะตะลูตาตีหยอดมันเตี่ยวไม่จังเยยั่วไม่จังอกงก็ดอลลาร์นี่จ้ะล่ะถ้าตึกพี่มาตําบูชื่อได้สกะลงนี่ဖြစ်တယ်အဲ့တော့ဒီနံပါတ် 5 မှာကျွန်တော်တို့ကြီးရတယ်ခါကျတော့လွတ်မြောက်ဖို့အတွက်မှန်ကန်ဖို့အတွက်ဥတည်ချက်တွေပြန်ပြီးမှလမ်းမှတ်ဖို့လမ်းချော်နေတဲ့ဟာတွေလမ်းမှတ်ဖို့ပြန်တက်ဖို့အတွက်ဆိုနေကျွန်တော်တို့ကလစ်ဘရေးရှင်းလွတ်မြောက်ဖို့ရေးကြည့်တယ်လမ်းချော်မှုကနေလမ်းမှတ်ဖို့တက်မှတ်ဖို့ရေးကြည့်တယ်အဲ့ဒီခါမှာကျွန်တော်တို့ကအဲ့ဒီလူတွေနဲ့ကျွန်တော်တို့ကတစ်ဒီတန်းနည်းဖြစ်ရမယ် physical, economic, and social, spiritual, liberation, Lumiaboso, Kanago Lumiabotabella. A lojara. A goose in my Lutia, Umiazola will have him a junet of Tivala to Yananine, a choco, Joe Tochina, and Lumia to choose her mother. I'm a chop or take another. Not in a chum on Chinga, body. A general Sinaji, or Jotago, Panji, or Jotago, Panji, Mama. အောင်ဆောင်တဲ့အောက်ကြီးတဲ့သူလွတ်မြောက်သူမြေတူးဝင်လာဘာလို့အောက်ဆောင်ကိုက်ပတ်ကိုက်ဖြစ်မလားဒါပဲအီကော်နမစ်စီးပွားရေးစီးရတာလွတ်မြောက်သူလုံးပါပဲဆိုရှယ်လူမှုရေးဖိနှိပ်ချုပ်ချယ်မှုစိတ်ပန်းဆိုင်ရာပဋိချင်းမှုတွေအများကြီးရှိမယ်လွတ်မြောက်အောင်သူကြိုးစားမယ်ဒါပေမဲ့အဲ့ဒီအားလုံးကိုခြုံငုံတာကစပရစ်ချူကျွန်တော်ဝင်ကြီးလွတ်မြောက်ဖို့အတွက်သိပြီးမှအရေးကြီးတဲ့အကြောင်းကိုကျွန
ဟုတ်တယ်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 ဟုတ
Okay, jono di ma be di nya ni song tet na me no. Ai ro da ne patat pi ma ne me sia myan sia tet phit su chin sia le di su ni chin sia le di go di ma paw win da ayaw tai si go jono a khwin pi kho ba le. Ba le. Christian, do you get Sydney Satanic Hang Jagatabe? The King Crypto and non like the optimist with Taga, the Hang Genevet Wamble. We need Lumia Puka, we need spiritual liberation of Korabo. Physical liberation. Oh, my general ပြန်ချီရနော်ကျွန်တော်တို့အနာဖြစ်သွားတယ်ပေါ့ဟိုတကောက်ဆိုကျွန်တော်ဆိုင်ကယ်မှောက်တယ်ဒီအနာပြတ်ဖို့အနာပြောက်ချင်းကိုအနာရှိချင်းရလွတ်မြောက်ဖို့တဲ့စေးတွေကူးရတယ်ဆရာဝန်စီသွားရတယ်စေးတောက်ရတယ်ထိုးရတယ်ဒါဖစ်စကယ်လွတ်မြောက်ခြင်းခုနပြောသလိုချုံ့နှံခြင်းလွတ်မြောက်ဖို့အီကော်နမီကစီးပွားအစီအမံပြေဘူးကျွန်တော်တို့အခုမှမပြေမဖြစ်နေပြီစနေပြီဒါပေမဲ့လုံးကြမလဲနီးလဲရှာတယ် ကျုပ်လိုချာနီးလဲမမှန်တော့ကိုရာဝတ်တာပြူတာလိန်တိုင်းညာတာဓမြတိုက်တာအကုန်ရှိကုန်ပြီသူစီးရင်ချင်းကနေလွတ်မြောက်ဖို့မနေနိုင်ဘူးအဲ့လိုပဲဆိုရှယ်လူမှုရေးမရင်းချင်းမှုတွေဒါမှမဟုတ်ရင်ချင်းမှုမရင်းချင်းမှုတွေညာအဲ့ဒီထဲကနေသူကလွတ်မြောက်ဖို့အတွက်နီးလဲရှာတော့တာပဲအဲ့လိုပဲကျွန်တော်တို့ခရီးရံတွေမှာအရေးကြီးဆုံးကဝင်ရင်လွတ်မြောက်ဖို့ရင်းချင်တယ်မိမိတူတူတယောက်ချင်းစီမပြောပါနော်ပ
see why the Piro, Sazia, Shia, Shia, Jan, a parent. Number two, General Social Status look for it. General Louis, Major Luigi Pitchin, never Mubina Yachin, Young Yara. Penny Muni Piranga, Munanga Yavano, political issue that Nashi did it. You want to know Tapia, political issue with the Egypt. I will not. I ain't preaching on it. Look out, Chin. I'm nice, she did not die. Who might be better? Okay. Thank you. We do soon as you did. Recording stop, Luamala. I'm going to. Happy watch, you know, watching baby watch, you know, soon, you know.